မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးပြည်ပသတင်းမီဒီယာတွေကပြောတဲ့မြန်မာပြည်ဆိုတဲ့သတင်းစာပါတစ်ပုဒ်ကိုတင်ဆက်ပေးပါမယ်ဧပြီလ20ရက်နေ့က The New York Times သတင်းစာပါစာပါမှာဖော်ပြခဲ့တဲ့မြန်မာနိုင်ငံဧရိယာထောက်ဝက်ကျော်ကိုအတိုက်ခံအင်အားစုတွေကထိန်းချုပ်ထားနိုင်ကြောင်းပြသတဲ့မြေပုံဟာမှားယွင်းပြီးစာဖက်သူတွေနားလည်မှုလွဲမှားစေတယ်လို့ The Diplomat Magazine ကစာပါတစ်ပုဒ်မှာထောက်ပြပါတယ်မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီSACM အဖွဲ့ကဖန်တီးပြီးနယူးယောက်တိုင်းသတင်းဆောင်မှမှာဖော်ပြခဲ့တဲ့စစ်ကောင်စီနဲ့တော်လှန်ရေးအင်အားစုတွေရဲ့ထိန်းချုပ်နယ်မြေတွေကိုခွဲခြားပြသထားတဲ့မြေပုံဟာလူမှုကွန်ရက်တွေပေါ်မှာပြန့်နေပြီးတခြားသတင်းဌာနတွေကလည်းထပ်ဆင့်ဖော်ပြနေကြပေမယ့်မြေပြင်ကအခြေအနေမှန်ကိုမထင်ဟပ်ဘဲအလွန်ကြုံအကောင်းမြင်ပြီးလွှမ်းခြုံသုံးသပ်ထားတာတွေ့ရပါတယ်။အထူးသဖြင့်တိုင်းဒေသလက်နက်ကိုင်အဖွဲ့တွေကို Resistance လို့ခေါ်တဲ့တော်လှန်ရေးအင်အားစုတွေအဖြစ်သတ်မှတ်ပြီးအာဏာသိမ်းထားတဲ့မြန်မာစစ်တပ်ကိုတစုတစည်းတဲ့တော်လှန်တိုက်ခိုက်နေသည့်မှားယွင်းဖော်ပြထားတာတွေ့ရပါတယ်မြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးမှာကိုယ်ပိုင်ရည်မှန်းချက်တွေရှိကြပြီးအဖွဲ့အားလုံးကတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းဆောင်ရွက်နေတာမဟုတ်တဲ့အပြင်စကိုင်းနဲ့တနင်္သာရီလိုမျိုးတော်လှန်ရေးအင်အားစုတွေဘက်ကထိန်းချုပ်ဖို့ကြိုးပမ်းနေတဲ့ဒေသတွေကိုပါထိန်းချုပ်နိုင်တဲ့နယ်မြေတွေအဖြစ်ဖော်ပြထားတာတွေ့ရပါတယ်မနေ့ကအောင်မြင်မှုရခဲ့တဲ့10နှစ်ခွန်ဆစ်စင်ရေးမှာဆိုရင်လေမြောက်ပိုင်းမဟာမိတ်၃ဘွယ်နဲ့အတူဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် BPN လေးနဲ့မန္တလေးအခြေစိုက်အဖွဲ့တချို့ပါဝင်ခဲ့ပေမယ့် NUG ရဲ့အမိန့်ပေးမှုအောက်မှာတိုက်ခိုက်ခဲ့တာမဟုတ်ပါဘူး10နှစ်ခွန်ဆစ်စင်ရေးအောင်မြင်ပြီးမြို့ရွာတွေတည်ယူနိုင်ခဲ့တဲ့နောက်အဲ့ဒီနယ်မြေတွေမှာ NUG ကဆက်ဆံရေးယုံဖွင့်လှစ်ထားတယ်ဆိုတဲ့သတင်းမျိုးတောင်မကြားရသေးပါဘူးလို့ဆောင်းပါးကဆိုပါတယ်ဒီလိုပဲနိုင်ငံတောင်ပိုင်းကရင်ပြည်နယ်မှာလည်း KNU ရဲ့တိုက်ခိုက်ရေးဖွဲ့ KNL ကနေမြေအများစုကိုထိန်းချုပ်ထားတာကိုတော်လှန်ရေးအင်အားစုတွေလက်အောက်ကနေမြေတွေအဖြစ်ဖော်ပြထားပါတယ် KNL မှာတရင်ခုနှစ်ခုတည်းအထဲမှာ၃ခုက PDF တွေနဲ့အတူစစ်ကောင်စီကိုတိုက်ခိုက်နေတာဖြစ်ပြီးဂျန်တဲ့တရင်တွေကကြားနေကြတာဖြစ်ပါတယ်ဒါပေမဲ့ KNL ကနေခွဲထွက်လာတဲ့ KNU KNL Peace Council DKPA တပ်တွေနဲ့ဘုံမူစောချစ်တို့ဦးဆောင်တဲ့နေကြားဆောင်တပ်တွေဟာတော်လှန်ရေးအင်အားစုတွေကိုစန့်ကျင်တိုက်ခိုက်နေတာဖြစ်ပါတယ်။နိုင်ငံအနောက်ပိုင်းချင်းပြည်နယ်မှာတော့အရင်ကတည်းကရှိခဲ့တဲ့ချင်းမျိုးသားတပ်ဦး CNF နဲ့ NUG ရဲ့အားပေးထောက်ခံမှုနဲ့ထပ်ဖွဲ့ထားတဲ့ဂျားကာလာချင်းမျိုးသားအတိုင်းပင်ခံကောင်စီ ICNCC တို့ကြောင့်အပြိုင်မှုတွေရှိနေပါတယ်။ဒါကြောင့်သတင်းမီဒီယာတွေဟာမြန်မာနိုင်ငံကပြည်တွင်းစစ်အကြောင်းသတင်းဖော်ပြတဲ့အခါမြေပြင်ကအဖွဲ့ကွဲပြားမှုကိုထင်ဟပ်နိုင်ဖို့အရင်ဆုံး PDF အဖွဲ့တွေနဲ့ EO တွေကိုခွဲခြားဖော်ပြတင်ပါတယ်။အဲဒီကမှတဆင့် NUG ရဲ့ဦးဆောင်မှုအောက်က PDF အဖွဲ့နဲ့မန္တလေး PDF နဲ့ BPN လေတို့လို NUG ရဲ့လက်အောက်ကမဟုတ်တဲ့အဖွဲ့တွေကိုထပ်ပြီးခွဲခြားဖော်ပြတင်ပါတယ်။ဒီလိုမဟုတ်ဘဲအာဏာသိမ်းထားတဲ့စစ်ကောင်စီတပ်တွေနဲ့ဒေါ်လိုင်းရေးအင်အားစုတွေနှစ်မျိုးပဲရှိတဲ့အောင်ဖော်ပြမှုတွေဟာစာဖက်သူတွေကိုအမြင်မှားစေတယ်လို့ဆောင်းပါးကသုံးသပ်ထားပါတယ်။အခုဆက်လက်ပြီးအေဗီလာ9ရက်ကနီကီအေရှာသတင်းမှာဖော်ပြခဲ့တဲ့မြန်မာစစ်ကောင်စီဟာပြည်တွင်းကလူငယ်တွေပြည်ပထွက်ခွာမှုများပြားနေတာကိုရပ်တန့်အောင်အမျိုးသားတွေပြည်ပထွက်အလုပ်လုပ်ခွင့်ပိတ်ပင်ကြောင်းကြေညာထားပေမယ့်အခုနောက်ပိုင်းပြန်ခွင့်ပြုလာနေတဲ့အကြောင်းသတင်းကိုတင်ပြပါမယ်။ပြီးခဲ့တဲ့တနင်္လာနေ့ကစပြီးအလုပ်သမားဝန်ကြီးဌာနဟာပြည်ပထွက်အလုပ်လုပ်ခွင့်ရှောင်လာတဲ့ပြန်လက်ခံနေပြီလို့ပြည်ပလုပ်ငန်းဝန်ဆောင်မှုအေဂျင်စီတွေစီကသိရတဲ့အကြောင်းအသည့်လက်ခံနေရှောင်လာတွေကိုအရင်ပုံစံအတိုင်းစစ်ဆေးပြီးခွင့်ပြုမလားဆိုတာတော့မသိရသေးတဲ့အကြောင်းသတင်းမှာဖော်ပြထားတယ်လို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တက်ကြွလှုပ်ရှားသူများကလူမျိုးရေးကိုခုတုံးလုပ်ပြီးကိုချိုးရှာနေကြဟုအေအေဘိုးချုပ်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်စစ်ပွဲကိုအခြေပြုပြီးလူမျိုးရေးကိုခုတုံးလုပ်ခါကိုချိုးစည်းဝါရှာနေကြတဲ့တက်ကြွလှုပ်ရှားသူများကိုအရခတက်တော်အေအေတက်မှုချုပ်ဘိုးချုပ်ထွန်းမြတ်နိုင်ကမြေပြင်တွင်အေအေအဖွဲ့ရဲ့လူမျိုးဘာသာမရွေးလူသားချင်းစာနာမှုအကူအညီပေးနေသောတပ်ပေါ်များနဲ့တကွတုံ့ပြန်လိုက်ပါတယ်စစ်ကောင်စီနဲ့အေအေတို့တိုက်ပွဲပြင်းထန်နေသည့်ရခိုင်ဒေသတွင်မွတ်စလင်အရေးနဲ့ပတ်သက်ပြီးဝေဖန်မှုများမြင့်တက်နေချိန်မှာဘိုးချုပ်ထွန်းမြတ်နိုင်ကလူမှုကွန်ရက် HMA တက်ဆင့်ပြောဆိုလိုက်ခြင်းဖြစ်ပါတယ်မိမိကိုယ်ကိုဟောက်လာပြီးထင်ပြီးကိုချိုးစည်းဝါအတွက်လှုပ်ဆောင်နေသောတက်ကြွလှုပ်ရှားသူများကအေအေကိုပြင်းထန်စွာထိုးနှက်နေတော့လေသစ္စာဆောင်သည့်ပြီးစစ်မှန်သောသူရဲကောင်းများသည့်၎င်းတို့လမ်းစဉ်အတွက်ခိုင်မြဲစွာတနိဋ္ဌာန်ချထားလျက်သူတို့ကငါတို့ရဲ့အဖရခိုင်ပြည်အတွက်စစ်မှန်တဲ့သူရဲကောင်းတွေပဲစာသားနဲ့အတူအေအေတပ်ဖွဲ့ဝင်များကတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေကြသောမွတ်စလင်များအားအကူအညီပေးနေသည့်ဓာတ်ပုံများကိုဖော်ပြထားပါသည်ရခိုင်စစ်မျက်နှာမှာရှုံးမဲမဲနေတဲ့စစ်ကောင်စီတွေမွတ်စလင်များကိုအတင်းအဓမ္မစစ်တင်နှံ့ပေးပြီးရှေ့တန်းနယ်မြေများကိုပို့ဆောင်နေပါတယ်။ရင်းနဲ့ပတ်သက်၍လည်းအေအေတမှုချုပ်က၎င်းရဲ့အိမ်မှာလက်နက်ချအညံ့ခံသောစစ်ကောင်စီတပ်ဖွဲ့ဝင်များထဲမှမွတ်စလင်များကိုတပ်ပုံတွေတကွတင်ထားပါတယ်။
စစ်ကောင်စီဟာစစ်တွေဘူဒီရာမောင်တော်မျိုးတို့မှာမွတ်စလင်များအဖြစ်အပေးကအေးအေးအလို့မရှိကြောင်းဆန္ဒပြခိုင်းပြီးလူမျိုးရေးပြည်ပခဖြစ်လာအောင်သွေးထိုးလုံဆောင်မှုများဖန်တီးခဲ့ပါတယ်စစ်ကောင်စီလော်ဘီများနဲ့မွတ်စလင်အရေးလှုပ်ရှားသူများကအေးအေးနဲ့မွတ်စလင်ချမွတ်စလင်နဲ့ရခိုင်လူတို့ချနားလည်မှုကွဲလွဲပြီးအမုန်းတရားပြန်ပွားအောင်ဝါရားပြန်မှုများလုံဆောင်လျက်ရှိပါတယ် မွတ်စလင်လက်နက်ကိုင်းအာစာအေအေအက်ဆိုအဖွဲ့များနဲ့ဆက်စပ်တဲ့အဖွဲ့အစည်းများကလည်းရခိုင်စီရဲနဲ့ပတ်သက်၍လူမျိုးတုံးတပ်ဖြတ်မှုစကားလုံးကိုလက်နက်တစ်ခုတစ်ဖွဲ့အတုံးချနေကြတယ်လို့အာရခတက်တော်အေကပြောဆိုထားပါတယ်ထို့သောစစ်ကောင်စီလက်ကွပ်များကြောင့်ရခိုင်ဒေသကမွတ်စလင်အရေးမှာလှုပ်လှုပ်ရှားရှားဖြစ်လာပြီးပြည်တွင်းနဲ့နိုင်ငံတကာမှာဝေဖန်မှုများသဘောထားကွဲလွဲမှုများမြင့်တက်နေပါတယ်ရ
ဒီနေ့ကတော့ဒီနေ့ပြည်သူတွေကိုအကြံပေးတဲ့အကြောင်းအရာတွေကိုတင်ဆက်ပေးပါမယ်။ဒီနေ့ကတော့ဒီနေ့ပြည်သူတွေကိုအကြံပေးတဲ့အကြောင်းအရာတွေကိုတင်ဆက်ပေးပါမယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့တိုင်ဦးထောင်ကနိုင်ငံရေးအကျဉ်းသားတအူအချိန်မီစေကူတာကွေမရဘဲတင်ဆောင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ ပဲခူးတိုင်းတိုင်ဦးဘဟုအကျဉ်းထောင်မှာစေဝါကူတာမှုအချိန်မီအလွန်လောက်မရတာကြောင့်နိုင်ငံရေးအကျဉ်းသားတအူမေလရှိရနေ့ည၈နာရီမှာတင်ဆောင်သွားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်PPNM ကဒီကနေ့ထုတ်ပြန်ပါတယ်။တင်ဆောင်သွားသူဟာအကျန်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန် 50 ညနေ့ထောင်နေစင်းနှစ်ချမှတ်ခံထားရတဲ့အသက်30နှစ်အရွယ်ကိုလင်းလင်းထွန်းဖြစ်တယ်လို့ဆိုပါတယ်။ကိုလင်းလင်းထွန်းဟာစစ်ကြောရေးမှာနှိပ်စက်ခံထားရတဲ့ဒဏ်ရာတွေကြောင့်မေလ10ရက်နေ့ညနေပိုင်းမှာအချင်းထောင်ပြင်ပစည်းရုံးကိုစေးကူသားဖို့သွားခဲ့ရပေမယ့်တည်ဆုံသွားတယ်လို့မြန်မာနိုင်ငံဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM တာဝန်ရှိသူကိုတိုက်ထုံးဦးကပြောပါတယ်။ထောင်ထဲမှာဘာရောဂါဖြစ်ဖြစ်ပါရာကန်နဲ့စီဖြစ်ပဲပေးတာဆိုတော့အချင်းမီစေဝါကူတာမှုမရလို့ဆုံးသွားတာပေါ့။ထောင်မှာကဘာနိုင်ငံသားဖြစ်စေဝါမှလည်းမရှိသလိုဘာစေဝါမှလည်းအထက်ကိုပေးမသွင်းဘူး။အဲဒါကြောင့်ထောင်ထဲမှာကျန်းမာရေးမကောင်းရင်တေးရာကများတဲ့ကိုလင်းလင်းထွန်းကိုလည်းအာဏာပိုင်တွေကထောင်ပြင်ပစည်းရုံးကိုတင်မဲ့ဆိုရင်တိတ်ဆုံးမှာမ
ကိုလင်းလင်းထုံးကိုထောင်ပြင်ပမှာစေကူတာခွင့်ရဖို့ထောင်အာဏာပိုင်တွေကိုအကြိမ်ကြိမ်တောင်းဆိုခဲ့ပေမဲ့လည်းခွင့်ပြုမပေးခဲ့ပဲတေဆုံတဲ့နေ့ညနေမှသာခွင့်ပြုပေးခဲ့တယ်လို့ကိုတိုက်ထုံးဦးကပြောပါတယ်။ကိုလင်းလင်းထုံးဟာစစ်ကြောရေးမှာနှိပ်စက်ခံထားရတဲ့တရားရီကြောင့်မိနာရှိရနေ့ညနေပိုင်းမှာအကျဉ်းထောင်ပြင်ပစေယုံကိုစေကူတာဖို့တွားခဲ့ရပေမဲ့တေဆုံသွားတာဖြစ်ပါတယ်။ မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်PPNM ရဲ့စည်ရင်များအရဒိုင်ဦးအကျဉ်းထောင်မှာဖေဖော်ဝါရီလ10ရက်နေ့ကနေမေလ10ရက်နေ့အထိလေးလတာအတွင်းမှာအချိန်မီစေကူတာခွင့်မရခဲ့လို့သိဆုံးခဲ့ရတဲ့နိုင်ငံရေးအကျဉ်းသားစုစုပေါင်း3ဦးရှိပြီဖြစ်တယ်လို့PPNM ရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။